Alumni mingla ba, alungu morning devotion season ani, pialai piro chuzure. Nasata ya taluma, piaye nogoba dogu, aduwa kanyu kwenyare dwa jesuro chimane. Alumni nogoba do, apche kangjiya ni le melu yongjire. Mana mole linje ma, piaye sakane, tenye bua guti sao chunga, tenye bua tata dwa chumiazwa shizi le me, piaye kenye tengu. Atema Yungji Jenny D South Billy May, she said Louya may a yari dread, Lambia Billy May, Lujama to Way Yungji, Jamaru Ku Kalama, Jamaru Payaye at them, Jabi Dwabu, Tiku, Yiji Bari, Payaye at them, Majaye, Lokaye at them, Nia Jamaru, Lamula Lime, Soye Muri, Nia Yulabi, Yungji Jenny, Biausun Duanine, or Payaye at them, and a molinane, Kokoku, D South Bar, Abi Biazi, go a sing along go. Piai is a gane, a thin pupia ma, Jong Song Layari, a yarigo, no go bed on a yin saima. Piai can shout lens agent, a lango, no go bed or a die, shout lama, lo abijan apjade. Dine male, Jamaru, Piai the cane, no go bed or regani, Niendo nebedu labas, recounts an age, ma wingado agent apjade. Jamaru go, Piesuga, Nijima du lare chema. Jamaru, crean tata, below a tasham lace rabu, tua, ponta di piakid. Issue at Jamaru to account zone. ပုံသက်တည်ဖြစ်တယ်အဲ့တော့လူစုံတယောက်ကိုကြည့်ရင်တော့သူ့ရဲ့အသက်တာကပြည့်စုံချင်မှာပြည့်စုံလိမ့်မယ်ဒါပေမဲ့ယေရှုကိုကြည့်ရင်တော့ကျမတို့ဘယ်လိုအသက်ရှင်ရမလဲဆိုတာကိုပြည့်စုံဆိုတာကျမတို့မြင်နိုင်တာဖြစ်တယ်ယေရှုရဲ့အသက်ရှင်ပုံကိုကျမတို့ကြည့်တဲ့အခါမှာယေရှုကသုံးနှစ်ပဲမြည်ကြီးမှာအမှုဆောင်ပါတယ်နော်သုံးနှစ်ပဲအမှုဆောင်နေဒါပေမဲ့သူ့ရဲ့သုံးနှစ်တာအမှုဆောင်ခြ
ည့်ရတိုင်းကထိရောက်ဖို့ရန်အတွက်လိုအပ်တယ်။ကျမတို့ရဲ့ည့်ရတိုင်းကလူတွေအတွက်အကျိုးရှိဖို့လိုတယ်။ဖခင်ရဲ့နိုင်ငံတော်ကျေပြန့်ဖို့ရန်အတွက်ဖြစ်ရမယ်။အာမင်အဲ့တော့ယေရှုဒီလိုကာလအတူလေးအတွင်းမှာဘလို့ထိရောက်အောင်အသက်ရှင်ခဲ့တာလေယေရှုရဲ့လုပ်ငန်းတွေထဲမှာနော်တကောနမိတ်လက္ခဏာတွေဘာကြောင့်ဒီလောက်ထိဖြစ်ရတာလေကျွန်တော်တို့ကြည့်ကြည့်မယ်ဆိုရင်ယေရှုမှာလှုပ်ဝှက်ချက်တစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့စံစာတစ်ပိုက်မှာမြင်ရတယ်ရှင်ဝံခရစ်ဝင်ခန်းကြီး9အငယ်19 20မှာဖြစ်တယ်ဒုတိယဖတ်ရအောင်ယေရှုကလည်းသင်တို့အားငါအမှန်ကန်ဆိုသည်ကခမီးတော်ပြုတော်မူသည်မသောအမှုကိုသားတော်သည်မြင်၍သာပြုမိမိအလိုအလျောက်အဘဲအမှုကိုမျှမပြုနိုင်ခမီးတော်ပြုတော်မူသည်မအတိုင်းသားတော်လည်းပြု၏ခမီးတော်သည်သားတော်ကိုချစ်တော်မူ၍ပြုတော်မူသည်မတို့ကိုသားတော်အားပြတော်မူ၏သင်တို့သည်အံ့ဩပွေရှိစေခြင်းကဤမျှမကသား၍ကြီးစွာသောအမှုအရာတို့ကိုသားတော်အားပြတော်မူလိမ့်မည်အာမင်အဲ့ဒီမှာယေရှုကသူ့ရဲ့လုံဆောင်မှုတွေမှာထိရောက်ရခြင်းရဲ့လှုပ်ဝှက်ချက်တကူပါရခြင်းရဲ့လှုပ်ဝှက်ချက်ကိုပြောတယ်အဲ့ဒါကတော့ခမီးတော်ပြုတ်တဲ့အရာကိုယေရှုကမြင်ပြီးမှပြုတ်တယ်ဟာလေလုယယေရှုခရစ်တော်ရဲ့အသက်ရှင်ပုံကသူလှုပ်ချင်တာလှုပ်ပြီးအသက်ရှင်တာမဟုတ်ဘူးကောင်းမယ်ထင်တာကိုလှုပ်ပြီးအသက်ရှင်တာမဟုတ်ဘူးလူကြိုက်များတဲ့အလုပ်ကိုလှုပ်ပြီးအသက်ရှင်တာမဟုတ်ဘူးလူတွေလှုပ်စေခြင်းတဲ့အရာကိုလှုပ်ပြီးအသက်ရှင်တာလည်းမဟုတ်ဘူးယေရှုရဲ့အသက်ရှင်ပုံကခမီးတော့ဘာလုပ်လဲဆိုတာကို तू ကြည့်တယ်မြင်တယ်အဲ့ဒီမြင်တဲ့အရာကိုပဲ तू လုပ်တယ်ဟာလေလုယာဒါကြောင့်မလို့ယေရှုကကျမတို့အတွက်အကောင်းဆုံးပုံသက်တွေဖြစ်ပါတယ်ယေရှုမြေကြီးမှာလာတဲ့အခါမှာ तू ဟာဖျားစင်စစ်ဖြစ်လျက်နဲ့ဒါပေမဲ့လူသားတယောက်အနေနဲ့လာတယ်တန်ရှင်သောဝိညာဉ်တော်ရဲ့တကိုးကိုခံပြီးအသက်ရှင်တယ်ကျမတို့လည်းအဲ့လိုပဲဖြစ်တယ်အခုယေရှုကျမတို့ရဲ့အသက်တာထဲမှာပြောင်းလဲပြီးတယ်ကျမတို့ဟာအပြစ်သားမဟုတ်တော့ဘူးဖျားသားဖြစ်လာတယ်ဟာလေလုယာကျမတို့ရဲ့အထင်းမှာတန်ရှင်သောဝိညာဉ်တော်နေရာယူနေတယ်လူရဲ့ခန္ဓာနဲ့ကျမတို့ဟာအသက်ရှင်နေပေမဲ့ကျမတို့ရဲ့အထင်းထဲမှာတန်ရှင်သောဝိညာဉ်တော်ရဲ့တကိုယ်တော်အားဖြင့်ကြီးမားတဲ့အမှုတွေကိုပြုနိုင်ကြတယ်အာမင်ဒါပေမဲ့အဲ့ဒီကာလမှာပင်လေကျမတို့ဒီဖျားသခင်ကိုကြည့်ဖို့ရန်အတွက်လိုတယ်ဖျားသခင်ရဲ့အလိုတော်ကိုကြည့်ရှုဖို့ရန်အတွက်လိုတယ်ဖះဘာလုပ်နေလဲဆိုတာကိုမြင်ပြီးတော့လုပ်ရမယ်။တန်းစာတခြားမှာဖះအသုံးပြုခဲ့တဲ့လူတွေကသူတို့လှုပ်ချင်တာလှုပ်ခဲ့တာမဟုတ်ပါဘူး။မောရှေကိုကြည့်ပါ။သူတဲတော်ဆောက်တဲ့အခါမှာတဲတော်ကသူ့ရဲ့ idea မဟုတ်ဘူး။ဖះသခင်ရဲ့ idea ဖြစ်တယ်။ဖះသခင်နဲ့သူတောင်ပေါ်မှာသွားပြီးအချိန်ယူတဲ့အခါဖះကတဲတော်ကိုဘယ်လိုဆောက်ရမလဲဆိုတဲ့ပုံချမ်းကိုသူ့ကိုဖွင့်ပြ။ကောင်းကင်နိုင်ငံတော်ရဲ့ဖွင့်ပြချက်အားဖြင့်မြေကြီးပေါ်မှာသူကတဲတော်ကိုပြန်ဆောက်တာဖြစ်တယ်။
no ilai di lo be temo sao ya me soe akama tu sao chen ne pong zan ne tu sao da ma ho phaya thakin ye design ko tu myin pi lo phaya thakin phwin pya chat ko tu myin pi lo sao lout da phit de yesu christo ye amu ro saung chin le di dai me yesu a tu lout saung da mya ma di nya ma no yesu tong nong tha de sakao te cha ji ba khmi lo Pure mudo amogo taro di mi yue da piu I zure a debega to mi ma velo de zure a debe pite. Ame? Tomorrow di lo de niamave a chain cona miani piro miene niama chain me you woo so ye. Tomorrow lo ne a yariga the pi ne no pia the kin tea out se chandala matia nine aro. Error. ที่ยอดชนเนี่ยกูรู้ได้อะไรกันอะไรเก็บไปพยายามที่เขียนเนี่ยรู้รอดได้กันในตัวชนเนี่ยพยายามรู้สิ่งเนี่ยอะไรพิชเนี่ยส่วนเนี่ยน้องเนี่ยไปเอาลาบูรู้เลยซีเรียมส่วนเนี่ยมีนโดเนี่ยไปเที่ยมาลาบูยันรู้เลยเยสูอะไรเนี่ยไปเรื่องวันทวดวาลานี่เลยจำมาเรื่องอะไรเนี่ยไปเรื่องมาวันทวดพูยันรู้รู้อะไรฮาเลลูยาเออเยสูก็ดาวกูพิโอเรอคามา ตัวเปล่าที่มีนายเนี่ยสุราโกเวตีเจนลูกพี่โอเคร่ามาฮู้ปุ๋ยเยสูก็จมารูกูเลยอันนี้เนเปเรมาตัวเจนลูกพี่โอเคร่าพี่เด้ออเมนเออพยายามก็จมารูดูทรงดูคู่เยสูอ่ะมีจิมาลูกพี่อะไรเข้ามาตัวเปล่าลงนายเนี่ยตัวเปล่าจันนายเนี่ยนายโยกาเดรีตัวเปล่าจามาจีนายเนี่ยตัวเปล่าเนสโซเรียนเนี่ยท่องนายเนี่ยสุราว่าจ้าเจนลูกพี่อะไรมาฮู้พยายามจะลงนายเนี่ยสุราจมารูอารมณ์ตีปีดาพี่เด้อแต่บ้าเจ้าเยสูลูกพี่อะไรเลยจมารูไล่ปีโ
lo pyo de kha jamaro le tu lo be myin pi ma lou pho yan twa pyo ni da amen a lo jamaro a long ha myin nai daw tu ri phit de ka ba u a sa ma khare ga phaya ga jamaro ko phan sin khare ga myin nai daw tat ti ko pe tha de a ri a swan sa ga lu da lin mya ma shi de tru ga no nyet ni ne e de kha ma phaya ga tru si ko jwa la pi lo tru nei saka pyo de kha ma le tru ga phaya ko myin ya Payadakingo, Jamaru Lulujinku mea the lobe, through a mean drink quia. Hallelujah. Dame, a pitia nea julare kama, inigani sapiro, through a payadaking tangani, bonque doare. Payadaking would room a sharp quiro. Payaye, nyamau doregani drew twatware. Payago drew mamino, yoamisui. The bobam lam the nigumon maro. Ero, payadaking gumamina, a yin uzom jamaru ye. Pong xiang jin jiang phit de so na le bu lu de phaya ga ma mien nai la o pong ni da ma ho jemaru go ga phaya go ma sha ro da phaya than ga ni pong kwe twa da a pyan la bu lu de amen jesus ro jaw yesu christ do phaya ga thakin ga ye a pyan la bu lu de amen lan phaya ga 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 pha
ယေရှုကကျမတို့ကိုနေ့ရက်စင်တိုင်းမှာမြင်နိုင်သောနေပယ်ကနေပြီးတော့သွားစေခြင်းတယ်အဲ့တော့ဒီနေ့မှာတော့တင့်တက်တာမှာကိုယ့်ကိုငါဝိညာဉ်ရမှာမမြင်တတ်ဘူးမမြင်နိုင်ဘူးလို့ပြောနေတယ်ဆိုရင်အဲ့ပြောနေတဲ့စကားတွေကိုဖယ်ရအောင်ကျမနဲ့အတူဝင်ခံရအောင်ငါယေရှုအားဖြင့်ဝိညာဉ်ရနေပယ်ကိုမြင်နိုင်ပြီဖြစ်တယ်ငါယေရှုအားဖြင့်မြင်နိုင်တော်သူဖြစ်လာပြီအာမင်အသင်ဟာမြင်နိုင်တော်သူဖြစ်တယ်ဝိညာဉ်ရနေပယ်ရဲ့ဖယားသခင်ရဲ့နတ်နေရာတွေကိုသိရှိခွင့်ရတော်သူဖြစ်တယ်မှုတော်ဆောင်ပဲမဟုတ်ဘူးဖယားသားသမီးတိုင်းဟာမြင်ခွင့်ယေရှုအားဖြင့်ရလာပြီမြင်ခွင့်ရပြီမဲ့သင်အာယုမဆိုင်ရင်တော့မြင်နိုင်မှာမဟုတ်ကျမလူတယောက်ကကျမရှိမှရှိနေရင်တော့မှကျမအာယုမဆိုင်အဲ့လူမြင်မှာမဟုတ်သူဘလောက်ပဲကျမကိုစကားတွေပြောနေပါစေကျမအာယုမဆိုင်ကြားမှာမဟုတ်ဒီနေ့ဒီလိုပဲကျမတို့ကမမြင်နိုင်တဲ့သူတွေမဟုတ်ပါဒါပေမဲ့အာယုမဆိုင်တဲ့အတွက်ကြောင့်သာမမြင်တာဖြစ်တယ်ပြောပါငါမြင်နိုင်တဲ့သူဖြစ်တယ်ဒါပေမဲ့ငါအာယုဆိုင်ဖို့ရန်အတွက်လိုအပ်တယ်အမြင်နဲ့နေပယ်တဲ့ကိုသင်လာဖို့ရန်အတွက်လိုတယ်။အဲ့တော့ဖယားသခင်ကျမတို့ကိုယူပါယုံနေအဖျင်စကားပြောတယ်။အိမ်မက်တွေအဖျင်စကားပြောတယ်။ကောင်းငင်တမန်လေးထင်ရှားခြင်းအဖျင်စကားပြောတယ်။တခါတည်းမှာကျမတို့ဖယားဖွင့်ပြတဲ့အရာလေးကတူတူလေးပဲဖြစ်ရင်ဖြစ်မယ်။တခါတည်းမှာဖယားသခင် series လိုက်တဲ့အောင်စကားပြောတာတွေရှိမယ်။နှုတ်ကပတ်တော့ဖတ်တဲ့အခါမှာထူးခြားတဲ့ဉာဏ်ပညာရပြီးတော့သင်တခါမှနားမလည်ဘူးသေးတဲ့အရာတွေနားလည်သွားတာလည်းဖြစ်နိုင်တယ်။တန်ရှင်သောဝိညာဉ်တော်ဖယားရဲ့အတွင်းနှလုံးသားထဲမှာလာပြီးတိုးညင်းတဲ့အတန်နဲ့သင်ကိုစကားပြောတာလည်းဖြစ်ကောင်းဖြစ်မယ်။ဒါမှမဟုတ်ရင်သင်တကယ်ကိုထင်ရှားတဲ့အတန်နဲ့လူတစ်ယောက်ကသင်အနားမှာလာပြီးစကားပြောနေတယ်လို့မျိုးဒါပြောတာလည်းဖြစ်ကောင်းဖြစ်နိုင်တယ်။ဒါမှမဟုတ်ရင်လည်းသင်ရဲ့အသက်တာထဲမှာနော် prophet တစ်စုံတစ်ယောက်အဖြစ်အမှုတော်ဆောင်တစ်စုံတစ်ယောက်အားဖြင့်ဘုရားခင်စကားပြောတာလည်းဖြစ်ကောင်းဖြစ်နိုင်တယ်အခြေအနေတရားဖြင့်ဘုရားခင်စကားပြောတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒီအရာတွေထဲမှာဘုရားခင်ကတင့်ကိုမြင်သောနီးလန်းနဲ့လည်းစကားပြောမှာဖြစ်တယ်ကျမတို့တော်တော်များများသောအချိန်မှာဘုရားကစကားပြောတဲ့အခါမှာမြင်တဲ့နယ်ပယ်ကနေစကားပြောတယ်မြင်တဲ့နယ်ပယ်လို့ပြောတဲ့အခါကျမယူပါယုံနေမြင်တယ်အိမ်မက်တွေမက်တယ်အဲ့ဒီအရာအားဖြင့်ဘုရားခင်ကျမတို့မြင်သောနယ်ပယ်ကနေစကားပြောတာပုံများတယ်အဲ့တော့ကျမကဆူတောင်းတဲ့အခါတွေမှာယူပါယုံတွေကျမမြင်ရတယ်။အိမ်နေတဲ့အချိန်မှာအိမ်မက်တွေကျမမြင်ရတယ်။ဒါမှမဟုတ်လေလူတွေနဲ့စကားပြောနေရင်းနဲ့ပဲအချို့သောယူပါယုံအတော်လေးတွေကျမမြင်ရတဲ့အချိန်တွေရှိတယ်။ဒါဖျားဘက်ကနေလာပြီးကျမကိုဖွင့်ပြစကားပြောတဲ့အရာဖြစ်တယ်။အဲ့တော့တတိထားပါကိုယ့်ရဲ့နေ့ရက်စဉ်တိုင်းအသက်ရှင်ခြင်းတွေမှာဆူတောင်းတဲ့ခါမှာလေကိုယ့်ဘက်ကကြီးပဲစကားမပြောနဲ့။ဖျားဘက်ကပြောလာတဲ့အရာကိုလည်းနားထောင်ဖို့ရန်အတွက်လိုအပ်တယ်။အမင်းဖျားကိုဖွင့်ပြလာတဲ့အခါမှာလေကိုယ့်ရဲ့စိတ်ကလည်းလာတယ်လို့တစွတ်ထိုးမထင်ပါနဲ့ဖျားကင်တဲ့ကိုစကားပြောတာဖြစ်နိုင်ခါလေးမှာချက်ချင်းတော့တင်နာမလဲအမေပြန်ပြီးချရေးထားပါစင်ချင်းမှာဖျားတန်ဆက်ပြီးတော့နားထောင်ပါဖျားကင်ဘာကိုဆိုလိုချင်တာလဲဝိညာဉ်တော်ကတင့်ကိုဖွင့်ပြလာမှာဖြစ်တယ်အဲ့တခါတလေမှဖျားဘက်ကနေကျမတို့စကားပြောတာရှိတယ်လို့ဖျားသခင်ထံကိုကျမတို့ဘက်ကရည်ရွယ်ချက်ရှိရှိနဲ့တိုးဝင်လာပြီးကိုရောကျွန်ုပ်ကိုစကားပြောပါကိုယ်တော့ကျွန်တော်ကိုဖွင့်ပြပါကိုတော့ဘာတွေလုပ်စီချင်တယ်လဲဆိုတာမေးပြီးတော့စောင့်မျှော်လို့ရတာဖြစ်ပါတယ်အိမ်တအိမ်မှာကိုယ့်ရဲ့အဖေနဲ့အတူနေရဆိုရင်အဖေကကိုယ့်ကိုစပြီးစကားပြောတဲ့ချင်းရှိရဲ့တားရေဒါလို့ပါမင်းကဒီနေရာကိုသွားစီချင်တယ်အဖေကကိုယ့်ကိုစပြီးစကားပြောတဲ့ချင်းရှိရဲ့လို့တခါတည်းမှာကိုယ့်ဘက်ကနေလည်းအဖေကိုစပြီးစကားပြောတဲ့ချင်းရှိရဲ့အဖေနေကောင်းလားအဖေကျွန်တော်ကိုဘာလုပ်စီချင်လဲဒီနေ့အဖေကျွန်တော်တနေရာသွားဖို့ရှိရဲ့အဖေကျွန်တော်ကိုဘာများအဲ့ဒီနေရာမှာလုပ်စီချင်တာရှိလဲမေးလို့ရတယ်လေဘာဖြစ်လို့လဲကျမတို့ကသားအဖတွေကိုသားအဖဆိုတာအပြန်အလှန်စကားပြောတာကကျမတို့အတွက်ကဘာမှခက်ခဲတဲ့ကိစ္စမဟုတ်နော်အဖေငါ့ကိုစကားမပြောမချင်းကပြန်မပြောဘူးကွာအဖေငါ့ကိုပြောတဲ့ချိန်ကနော်အခန်းထဲမှာစောင့်နေမယ်ဆိုတာမျိုးကျမတို့မလုပ်ကြပါဘူးနော်ဒီလိုပဲကောင်းငင်ဖခင်နဲ့ကျမတို့ဂျားထဲမှာလည်းအပြန်အလှန်စကားပြောဖို့ရန်အတွက်မကြောက်ပါနဲ့ကိုယ့်ဘက်ကနေစတမီဖခင်သခင်ဖွင့်ပြဖို့ရန်အတွက်စောင့်မျှော်လို့ရတာဖြစ်ပါတယ်ပြောပါဦးဖခင်ဖွင့်ပြလာဖို့အတွက်ငါစောင့်မျှော်လို့ရတယ်အဲ့တော့ရည်ရွယ်ချက်ရှိရှိနဲ့ကိုယ့်ဘက်ကနေပြီးတော့နေရာယူရမှာဖြစ်တယ်။အဲ့တော့အဲ့ဒါကိုဖယားသခင်ကိုရှာတယ်လို့ခေါ်တယ်။နော်။အဖယားသခင်ရဲ့ရှေ့မောက်မှာဖယားရဲ့ဖွင့်ပြလာမယ့်ယူပါယုံကိုစောင့်မျှော်ခြင်းကိုဖယားသခင်ကနှစ်သက်ပါတယ်။ယေမိမြည်တမ်းစကားအခန်းကြီး3အငယ်25နဲ့26မှာကိုရောကိုမျော်လင့်တော်သူနဲ့ကိုရောကိုရှာတော်သူဤစိတ်ဝိညာဉ်အားသာရဖရားသည်ကျေးဇူးပြုတော်မူ၏ကေတင်တော်မူမည်ဟုမျော်လင့်လျက်ငြိမ်ဝတ်စွာစောင့်၍နေကောင်း၏အာမင်ဖရားကိုရှာတဲ့သူကိုဖရားသခင်ကကျေးဇူးပြုတယ်တဘောကတော့သင်ဖရားကိုစောင့်နေဆိုရင်ဖရားသခင်ကသင်ကိုစကားပြောလာလိမ့်မယ်
ပြောပါဖះကတော့တေချာပေါ့စကားပြောလာမယ်။ဒါကြောင့်လေသင်ဖះအောင်စောင့်နေအတွက်ကြောင့်ကျွန်မဘုရားတတ်တာမှာဖះကိုကျွန်မမေးတယ်ဆိုဖះကဖြေတယ်။ဖွင့်ပြဖို့တောင်းဆိုတယ်ဆိုဖះကစကားပြောတယ်။ဖះကတကယ်ကျွန်မတို့စိတ်မပြည့်စေဘူးဖြစ်တယ်။အာမင်။ ဟေရှာယနဂရီကျန်ခန်းကြီး50အငယ်37မှာလေထာဝရဘုရားကိုမျှော်လင့်တော်သူတို့မူကအားပြေးကြလိမ့်မည်ရွှေလင်းတကဲ့သို့မိမိအတောင်ကိုအသက်ပြုပြင်ကြလိမ့်မည်ပြေးတော်လည်းမပင်မခီးသွားသောအခါမမောရကြအင်္ဂလိပ်လိုဆိုရင်တော့ they who wait on the Lord ဖျားသခင်ကိုစောင့်တော်သူတွေလို့ဆိုလိုတယ်အဲ့တော့ကျမတို့ဖျားရဲ့မျက်မှောက်တော်တွေလာတဲ့ခါဖျားကိုစောင့်ပါကိုရောကျွန်တို့ကိုဖွင့်ပြပါချက်ချင်းဖျားသခင်ကတဲ့ကိုဖွင့်ပြတာလည်းဖြစ်ကောင်းဖြစ်မယ်တခါတည်းမှတင်မင်းနဲ့အနေငယ်စောင့်ရတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်အချိန်ယူပါโอเคအရင်ကြီးမလောပါနဲ့အဲ့တော့ အချိန်ပေးရတယ်ဟုတ်လားအဲ့တော့ဖျားရှိလာတဲ့အခါမှာလေဘုရားခုဖွင့်ပြပါဖွင့်ပြပါမဖွင့်ပြရင်ရပြီတော်ပြီထွက်လိုက်တော့အဲ့လိုမျိုးမဟုတ်ဘဲနဲ့လုံလောက်တဲ့အချိန်ပေးပါနှလုံးသားကိုငြိမ်ဝှက်ဖို့ရန်အတွက်အချိန်ပေးပါပြီဖျားသခင်ဖွင့်ပြလာမယ့်အရာကိုစောင့်ပါလို့အားပေးချင်တာဖြစ်တယ်အဲ့တော့စာလံတရ30အငယ်9-6မှာထာဝရဘုရားကိုငါစောင့်လျက်နေငါဝိညာဉ်သည်စောင့်လျက်နေနှုတ်ကပတ်တော်
ဖျားသခင်ကိုစောင့်နေသူတွေကိုဖျားသခင်ကအကျိုးပေးတယ်ဖျားပြန်လဲစကားပြောတယ်ဖျားဖြစ်တယ်ဒီနေ့မှာသင်တဲ့ဒါရိုက်ရှင်လေးလိုနေလားလူတွေနဲ့တွေ့တဲ့အခါဘာတွေပြောရမလဲဒီနေ့မှာဘာတွေလုပ်စေချင်လဲတခါတည်းမှာဒီနေ့အတွက်ဟုတ်ချင်မှာဟုတ်မယ်ဒီကာလအတွက်ဒီနှစ်အတွက်ဒီလအတွက် ဖျားခင်ပေးထားတဲ့နီလန်ရှိပါတယ်။ငါဒီလင့်စင်ပေါ်မှာရက်ရက်ရဲတိုင်းတိုင်းအမြဲနေလျက်ငါအဘေတို့မိတ်နော်မူမီကိုလကောင်းအပြစ်တင်လင်းအဘေတို့ပြန်လျှောက်ရမီကိုလကောင်းငါဆောင်၍နေစဉ်တွင်ဖျားစကားပြောလာဖို့ရန်အတွက်ဟဘကုတ်ကဆောင်နေတယ်။တနည်းအားဖြင့်ပြောမယ်ဆိုသူအစဉ်သင့်အနေအထားမှာပြင်ဆင်ထားတယ်။ဖျားသူ့ကိုတစုံခုပြောလာမယ်ဆိုရင်ကြားနိုင်ဖို့ရန်ဒါခါလေးမှာကျမတို့ဖျားပြောပေမ
Or, Piane appointment low bar, Piane chain ma, no, Jamaru dikima, appointment low day, ya, young or kiss alabar, no, Jamaru, Lurida maternity, chain abima, betrijar, no, Yote yet chum so much gabiora, muri, they machido, Valus, a young kicker, a low show with kiji, pilare, drajang, the only deal two boos with chain ya, Piakin a chain ma, abijan, Piakin a chain being Kubakani sauma. ဘုရားကိုပဲမဆောင်ခိုင်းနဲ့ကိုယ့်ဘက်ကနေအရင်ဦးဆုံးအသက်အနေအထားနဲ့စောင့်ပါသင်ဘက်ကစီကန်ရှိတယ်တကယ်လေးစားတယ်ရိုသေးတယ်ဆိုရင်ဘုရားသခင်ကသင်ကိုနေ့ရက်တိုင်းမှာဖွင့်ပြခြင်းနေနဲ့သင်ကိုစကားပြောလာမှာဖြစ်တယ်အာမင်ဟာလေလုယာအဲ့တော့ဘုရားသခင်ကကျမတို့ကိုသူတခါတည်းမှာတစုံတစ်ခုလှုပ်ဖို့ပဲဖွင့်ပြမှာမဟုတ်ဘူးသင်ကိုသူဘယ်လောက်ချစ်တယ်ဆိုတဲ့အကြောင်းသင်ဘယ်
ဒီလိုမျိုးဖြစ်လာလိမ့်မယ်ကိုကိုကိုဘသူလဲဆိုတော့ဖခင်ရဲ့အထင်မှတင်သိလာမှာဖြစ်တယ်အဲ့တော့ကျမတို့ကလောကဓာရီနဲ့တော့မတူပါဘူးဖခင်ရဲ့ဖွင့်ပြခြင်းကိုကျမတို့စောင့်နေခါလောကဓာရီကသူတို့ဝိညာဉ်မျက်စိเนาะဝိညာဉ်နယ်ပယ်တွေကိုမြင်မှုရန်အတွက်ဘာလုပ်ရလဲဆိုတော့တရားထိုင်တာတို့ ယောဂကျင့်တာတို့เนาะစသဖြင့်ဒီမှောင်မိုက်နိုင်ငံနဲ့ဆိုင်တဲ့ practice တွေသူတို့လုပ်ရတာဖြစ်တယ်เนาะကျမတို့ကအဲ့လိုမျိုးပုံစံနဲ့လုပ်ဖို့ရန်တော့မဟုတ်ပါဘူးเนาะညီဝတ်စွာနဲ့ဘုရားခင်ရှေ့မှာစောင့်ပါလို့ကျမဆိုလိုတဲ့အခါမှာတရားထိုင်တဲ့ပုံစံမျိုးနဲ့ဟဲ့လားအုံနောက်ကိုလုံးဝ blank လုပ်လိုက်ပြီးတော့အထဲမှာဘာမှမရှိအောင်လုပ်လိုက်ပြီးတော့စောင့်မျှော်ဖို့ရန်တော့မဟုတ်ဘူးအဲ့ဒါအရေးကြီးပါတယ်ဘာကြောင့်ကျမပြောလဲဆိုအချို့လူတွေကเนาะဒီ background တွေကနေလာတာဖြစ်တဲ့အတွက်ကြောင့်အဲ့လိုမျိုးပုံစံနဲ့စောင့်ရမှာလားလို့ထင်နေမှာဆိုလို့ဖြစ်တယ်เนาะအဲ့တော့အဲ့လိုမျိုးပုံစံနဲ့မဟုတ်ပါဘူးတင်းအတွေးခေါ် blank လုပ်လို့ရှိရင်အရန်အနေရများပါတယ်
Bajang lay solution. Lilla la hapid near ma, manaka win la buoy and yan luibar. Erjumara peroma jumar nalong dao, lulla la hat halumiabu, blank piaunt halumiao. Jumari and nalong dao, mirama, no go bed on a peeboy and lo adder. Ame, chimwan jene, go quay chine. Peeboy and Rulu, or pay out in some yore a kama. No lula lahane, a bama masinzabene, blank piant, how mopene, no go bedo, singing apian, do ye nama, go waging apian, Jamaruha do, some boy and repete. Ame, name was one a piashima sama, piatin the thing was sagabio lama pide, Jama, Jungie, the machine, Nikumama, alo, ha piat thou, Jan I know do re, piat quimpia genu, mean I know do repete. Piarking a tingle, cigar piochine, thing of piozari, a mia shire, mean I know to repeat bazi, then a winny and neighbor, my mean I need to pity, so in low gamma, shima, jarry me, mene duriaro, mirama, no jarry, gongi, and no jarry, to marry, omien be maqua, omien lare, to marry, piarking tanga message, ya be maqua, tilar, a little more hope penne, no jamaro piarking woo, a chain be me, piatang woo, not towny me, so in, then ha. ဖျားသခင်ရဲ့ကောင်းကြီးတွေအူးဆုံးရတဲ့သူတင်းလှုပ်ဆောင်လေတမျှမှာထိရောက်စွာနဲ့လှုပ်ဆောင်နိုင်တဲ့သူဖြစ်လာလိမ့်မယ်လို့ကျွန်မပြောပြခြင်းနဲ့အဲ့တော့အယောက်ချင်းစီတိုင်းဖျားရဲ့အတန်ကိုကြားနိုင်တဲ့သူတွေဖျားဖွင့်ပြတဲ့အရာကိုမြင်နိုင်တဲ့သူတွေဖြစ်ပါစေအဲ့တော့ကျွန်မနဲ့အတူတူဆူတောင်းရအောင်ကိုရောဒီနေ့မှာကျွန်တော်ကျွန်မရဲ့ဝိညာဉ်ရနေပေးမှာမြင်မှုရအတွက်ကိုရောပေးထားတ
ဒီနေ့ကျွန်တော်တို့ရဲ့ဒီယာရီကျွန်တော်တို့ဖေရှားရအောင်နှလုံးသားထဲမှာယုံကြည်ခြင်းနဲ့ဖြည့်ပေးဖို့ရန်အတွက်ဘုရားသခင်ရဲ့ဖွင့်ပြတဲ့အရာနဲ့နေ့ရက်စဉ်တိုင်းမှာရှောက်လန်းနိုင်ဖို့ရတဲ့ခရိယံအသက်တာဟာဒါမှန်ခရိယံအသက်တာမဟုတ်တော့ဘဲနဲ့ဘုရားနဲ့နေ့စဉ်ရှောက်လန်းတဲ့အသက်တာဖြစ်လာဖို့အားလုံးတို့ကစက္ကန့်အနှံဆုတောင်းရ Hallelujah. ဒီမှာကြည့်ရှုနေကြတဲ့ညီကောင်မောင်မတအူးချင်းစီတိုင်းရဲ့အသက်တာကိုယေရှုနာမနဲ့ကောင်းချီးပေးပါတယ်။သူတို့တွေဟာမြင်နိုင်သောသူတွေဖြစ်ပါတယ်။ကိုရောယေရှုအားဖြင့်ဝိညာဉ်ရနေပေကိုမြင်ခွင့်ရပြီဖြစ်တော်ကြောင့်ဂျေဇုတင်နဲ့ယေရှုဂျေဇုတော်ချီးမွမ်းနေ။အိုးကိုရောမြင်ခွင့်ရတဲ့အရာကိုဟိုအာယုံဆိုင်လျက်မြင်နိုင်ပါမိကြ။သမီးဆုတောင်းပေးပါတယ်။သူတို့ရဲ့အသက်တာမှာဝိညာဉ်ရနေပေကို
Guru Samyore Kamale, O Guru Sitame, Mayon Jijini, Tandaya Sate, Along Uli, Yeshu Namana, Queen Anna, Yule Peshabare, Uro, Pimbialare, Ayago, Yongji Jinni, Lekanai, Lodu Ripsiva, Piatke, Bamaso, Guru Piolare, Ayaya Dango, Yes and Amen, Looked at Lodu Ripsiva, Papiatke, To Kama Three at the Dama, Shijare Duri Pilabi, Piatke, Losam Jinni, Yaman the Miao, Losam Luyare Duri, Piatke. Tea out day, a moon song gent that Darima, Tuan, I know the Ripsiba, Guruko Jesu Dene, Ya Along the Jesu, Chimon, a second and a Sudaneka, Ye Shupiana Mane Sudan Maripa. Amen, Hallelujah. Piake, a young chinsy angle, come to be busy.